ပေါ့နော် for ladies ရဲ့ဟိုကာဗာဖိုတိုကဟုတ်အော် make up ကတော့ make up ကိုဘိတ်ပါဟုတ်အာဝတ်စုံလေးတွေကြတော့ဒီဇိုင်နာ2ယောက်ပေါ့နော်အာတယောက်ကကိုခင်မင်းအဲမင်းမြန်မာ collection ပေါ့နော်တယောက်ကကြတော့အာကိုဇော်ဇော်အာအမရဘူရာပေါ့ဟုတ်ကိုလေးတွေကတော့ပေါ့နော်ဟိုမြန်မာဝိစုံဆိုတာအမြဲတမ်းဝင်နေကြဆိုတော့လေမြန်မာဝိစုံဝင်ရလို့ရှိရင်အကူကူအမြဲယုံကြည်မှုရှိတာပေါ့နော်ဒီနေ့ဝတ်ထားတာလေးကကြတော့အခုဝတ်ထားတာလေးကြတော့ဒါကိုခင်မင်းရဲ့ဝိစုံပါဟုတ်ပထမတစ်ထည်ကတော့ပြီးသွားပြီပေါ့အဲ့ဒါကြတော့ကိုဆိုတော့အမရပူတာပေါ့ဟုတ်ဘယ်လိုပြောရမလဲပန်းရောင်လေးတွေလည်းဖြစ်တယ်ဒီဇိုင်းလေးတွေလည်းဆန်းတယ်ခန္ဓာကိုယ်နဲ့ဝင်ရတာလည်း fitting ကြတယ်ဆိုတော့လေဟုတ်ပြောရအောင်ဒီဖိုတိုရှူတင်ရတော့ဟာ for lady ဟိုပါကာပါပေါ့နော်အဲခုရရတာတော့ဟာမာချူလေးနဲ့ရရတာမာချူနဲ့ရရတာအဆင်ပြေပါတယ်ဘာလို့လဲဆိုတော့သူကလည်း for you ပဲအားလုံးဒီအဲကင်မရာမန်တွေရောအားလုံး make up ဆရာတွေအားလုံးရရတာအဆင်ပြေပါတယ်ဟုတ်မှာမြန်မာဝတ်စုံအတွဲခံစားချက်ဆိုတော့ဘယ်လိုပြောရမလဲအဲဘယ်လိုပြောမလဲဆိုတော့မြန်မာလူမျိုးတယောက်နေနေဒီမြန်မာဝတ်စုံရရတာဆိုတော့ကောင်းပါလေပြောပါလေ